အားလုံးမင်္ဂလာပါယူမစ္စတာဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါရစေချန်ပီယံပီတာဒီအားလုံးမင်္ဂလာပါကျွန်တော်တို့ဒီတစ်ပတ်မှာတော့ဒါလန်ဒန်ဒါဘီဖြစ်ပရီးမီယာလိဂ်ရဲ့ပွဲကြီးပွဲကောင်းရှိတယ်ဆိုတော့အပွဲကတော့ချယ်လ်စီတင်းနဲ့အာစနယ်တင်းတို့ရဲ့စတန်ဖို့ဘရစ်ကပွဲပါပုံမှန်အားဖြင့်တော့ဒီနေ့သင်းဟာတကယ်ကိုအရေးသွေးရှိတဲ့ထိပ်တန်းကလပ်တင်းနဲ့တင
Atika Luke Dabiga Fulan. Fulan ga Chelsea Luke Dabi, P Chelsea and Nauta Dabiga, Brentford. Be Chelsea to now take a nice as on Dabi to Kushi, the Araga QPR bully. Chelsea I QPR ye Fulan ye, the Paga, the Brentford ye Nama Shida. Brentford on the lay way the QPR and Fulan ga Chelsea and Nini Labole, Daro Chelsea Atika Luke Dabi. After the general three, look at Abia Totna Host Pavole, through Nathan Jama Station Nakula Vechara, or Jatabuda Nakula Vechavi, Lancha Wine, the general, Sangami Minnesa to Yau de Idia Machine, Sangami Lavashi, Sangami Minnesa Lavashi. Dame, London Mio Major General, Athene, Mia Shibe, May, Chelsea, Arsene Aro, who London Dabi, Pier Council, Altamashide, Chelsea, Tibet, now by Roma era, letter Matau, Shaw, Almi, Gabido, Leshi, Premier Lima, so in Uyopa, your Pudema, Almi, so Theme. Premier League champion Nche Yare, UEFA Cup, Europa League Nche Yabido, Super Cup Bawe, Kabak Club Pian Buene, the Premier League Mbappe champion in Amaji Yabido, the KU Aumin at the. So, a good law say, the transition car lapse at which my chance chassis at the end to a car, a pian lady Amaji Bole, Diga, a thin Paisin Pian Duare, now a thin ye, Sharuchi, the Pope, Tawishi, the Pian Duare, the Chene Maxamba, the Nibia, the Pian Lady Chagan, Chesiga Pianle, Tisau say, Kala Gutuani at the. อาร์เซนอลก็จ้ะรอเปลี่ยนเลยตีสอดเซกาลาก็นี่เนเน่โจลาบีพีพีเจนเนาะตีใหญ่เนี่ยอเซนเดตคู่ยောက်บีออมเมมุนี่เนี่ยจิโลชิงจรเราอาร์เซนอลก็ละถ้ามามาเป้แชมเปี้ยน 2023年ยูโรปาลีกมาไฟนอลโชว์เนี่ยสอดีนะติงก็อะคูดิตะบัดมาตุ่ยบีบีเคอาร์เทต้าเนี่ยมูรินโญ่ปูเชตติโน่เนี่ยไถ่ไต่ปวยบาปูเชตติโน่เนี่ยปวยเจ็ดกาลาเนี่ยปฐมาซ้อมปวยဖြစ်ပါတယ်ဆိုတော့ไอ้ปวยပြီးရင်เชลซีဟာဒီဒီทอร์นาโฮสปาเนี่ยကံမဲ့ဇက်တိုက်ဘရန့်ဖို့ဇက်တိုက်ကံမှာသူတို့လည်းပွဲချက်တွေရှိမယ်အာစနယ်ကကြတော့ဒီနေ့ပွဲချက်ကံပြီးတာနဲ့အနည်းငယ်ချောက်ပဲဘာလို့ဆိုရှေ့
ှိနိုင်တာဘာလဲဆိုရှေ့ကသူ့ရဲ့နောက်ရှေ့ဘွဲကသူ့ထက်စောတယ်မန်စီးတီးကအစောကံမယ်လီဗာပူးကစောကံတော့ဒီအသင်းတွေကပုံမှန်ရလက်တွေသုံးမရခဲ့ရင်အာဆန်အတွက်ပရက်ရှာနိုင်ငံရှိမယ်လန်ဒန်ဒါဘီဖြစ်လို့နှစ်သင်းရတော့အမြင်နဲ့အကျိတ်နဲ့ရှိနိုင်တယ်ဆိုတော့အခုလက်ရှိမှာချယ်ဆီကပြိုင်ပွဲရဲ့နောက်ဆုံး၃ပွဲဆက်နိုင်ထားပါတယ်ဒါဘန်လီကိုလီဂိုထိုးနဲ့နိုင်တယ်ဖူလန်ကို၂ဂိုးပြတ်နဲ့နိုင်ပြီးတော့လီဖလာမာတော့ဒါဘရိုက်တန်ကိုနိုင်ထားတယ်သူတို့နောက်ဆုံး၃ပွဲဆက်နိုင်တယ်ဒါချယ်ဆီအနေနဲ့တခုပဲပေါ့လေစတန်ဖူဘရစ်ရဲ့နောက်ဆုံးအိမ်ကွင်း၂ပွဲဆက်ကတော့သူတို့ရှုံးထားတာပေါ့လေအဲ့ဒါကဒီအက်စတန်ဗီလာကိုတကူကုန်ရှိဖောရက်စ်ကိုရှုံးထားတယ်ဒါဂျာရဲမှာဘိုးမောက်ကိုတီးကြတာပေါ့လေဒါအာဆယ်ကတော့အခုဒါနောက်ဆုံးကစားခဲ့တဲ့ပွဲတွေပေါ့လေပရီးမီယာလီဂ်ပွဲစဉ်တွေမှာတော့အခုကျွန်တော်တို့ဒီတစ်ဖက်ကစပါးစ်နဲ့တေးကြပြီးတဲ့အချိန်မှာသူတို့ဒီဘုံမောက်ကိုဝေကွန်းမှာလီဂိုပြတ်နိုင်ပြီးတော့မန်စီးတီးကိုဒဂိုကွန်မရှင်နဲ့နိုင်ထားတယ်သူပြင်မန်ချက်စတာစီးတီးကိုနိုင်ပွဲရတဲ့အတွက်အာဆနယ်အသင်းကတော်တော်လေးကိုယုံကြည်မှုရနေတယ်ဂျာရဲမှာချန်ပီယံလိပွဲမှာတော့သူတို့ရှုံးထားတယ် remember ဖြစ်ရမှာသိထားရမှာကကျွန်တော်ဒီပွဲပြီးရင်ဥရောပချန်ပီယံလိပွဲကိုအာဆနယ်ကဒီဆဗီယာရဲ့အဝေးကွင်းသွားခံရဖို့ရှိတယ်ချယ်ဆီကတော့ဥရောပပွဲခံစရာမရှိဘဲနဲ့ဒါအာဆနယ်ကိုရင်ဆိုင်ရမှာဖြစ်တယ်ချယ်ဆီသင်းရောအာဆနယ်သင်းရောဒဏ်ရာပြဿနာတွေအများကြီးရှိတယ်အခုကျွန်တော်တို့ဆိုဖာရပေါ့လေချယ်ဆီသင်းနဲ့အာဆနယ်ကြားမှာဒဏ်ရာပြဿနာတွေအကြောင်းပြောရင်လည်းလက်ရှိချိန်နေရာချယ်ဆီမှာခရစ်စတိုဖာအန်ကူကူကနိုဝင်ဘာဒီဇင်ဘာလခရစ်စမတ်ကာလလောက်မှာပြန်လာမယ်ဘန်ချီဝဲ၂လနားတယ်ချာလိုဘာ၂လနားတယ်အမန်ဒိုဘရူယာဒဏ်ရာပြန်ရသွားတယ်ဘာဒီယာရှိခုချိန်ကြီးမတတ်တာသေးဘူးခါနီရှူမင်္ဂါကတော့ 50-50 ပဲဟိုတနေ့ကလေ့ကျင့်ကြမှာတွေ့ထားတယ်ခိုးဖာမပြန်လာဖို့များတယ် Under 21ကလည်းသူ withdraw လုပ်ထားတာမှန်ပေမဲ့ဒီဘွဲကိုသူ fit ဖြစ်ဖို့များတယ်တစ်ချိန်တည်းမှာ Nicholas Jackson ပြန်ပါဖို့ရှိပြီးတော့ Richain ကလည်းပြန်ပါနိုင်မဲ့အခြေအနေမျိုးရှိတယ် report တွေကတော့ Richain ကပြန်လည်တတ်တာနေလို့ဖော်ပြထားပြီးတော့ Lavia က December February January လောက်ထိနားရမယ် Wesley Fofana ကတရားဒီလုံးနားရမယ် Arsenal မှာတော့
Julian Timber တရားဒီလိုနားမယ်ဒီနေရာမှာ William Saliba ကပြီးခဲ့တဲ့ပွဲစဉ်မှာ injury ဖြစ်ထားတဲ့အပြဒနာကြောင့်ဒဏ်ရာအနှဲငယ်ကြောင့်ပြည်သစ်လေရင်စင်တင်းကနှုတ်ထွက်သွားတယ်သူပြန်လာမယ်လို့ဖော်ပြထားတယ် Leandro Trossard လည်း Belgium ကနှုတ်ထွက်သွားပြီမဲ့သူလည်းပြန်လာဖို့ရှိပြီးတော့ Gabriel Martinelli ကတော့ပြန်ကောင်းသလို Bakayo Saka တယောက်ပဲ Arsenal ကြည့်ရမယ်စာကားကတော့ဘူလိုလိုစီဒီအာထက်တာရဲ့အဆိုအရဂျာဘေးနေအထီကိုလေ့ကျင့်ကမဆင်းနိုင်သေးဘူးဆိုတဲ့အချက်တစ်ချက်တော့ရှိတယ်။ဒီနေရာမှာမာတီနယ်လီပါတီရောကတော့ဒါလူဆုံးတက်ဆုံးဖြစ်ပြီ။ဆိုတော့ဒီနှစ်သင်းကြားမှာဟတ်တူဟတ်ကဘလို့ရှိမလဲ။ချက်စီနဲ့အာဆင်ကအခုကျွန်တော်တို့ဒီဘက် recently မှာဆိုရင်ဒါချက်စီကစုစုပေါင်းအားဖြင့်ဒါ recently history မှာဆိုချက်စီက23ပွဲနိုင်9ပွဲသေးနောက်ဆုံး50မှာ23ပွဲနိုင်9ပွဲသေးဒါ18ပွဲကအာဆင်နိုင်ထားတယ်နောက်ဆုံး၅ပွဲမှာတော့ Chelsea ကတပွဲနိုင် Arsenal က၄ပွဲနိုင်ထားတယ်ဆိုတော့ဒီနှစ်သင်းကြားမှာအခုလက်ရှိမှာပေါ့လေမနေ့က Arsenal က Chelsea ရဲ့ Stamford Bridge မှာတကူးကူးမရှိနဲ့နိုင်တယ် Gabriel ရဲ့ခေါင်းတိုက်ကူးနဲ့နိုင်ပြီးတော့အင်ကွင်းမှာ 3-1 နဲ့နိုင်တယ်တခါဒီပြီးခဲ့တဲ့တစ်နှစ်ကျော်တုန်းကလည်း Arsenal ကဒီ Stamford Bridge မှာ 4-2 နဲ့နိုင်တယ်ဒါပေမဲ့ Thomas Tuchel ရဲ့အသင်းကဒီ Emirates မှာတော့ဒါ Lukaku ရဲ့ခြေစွမ်းပြမှုနဲ့2-6ပြည့်နဲ့နိုင်တယ်အဲ့မတိုင်ခင်2021မှာ2020-21မှာတော့အာဆင်ကချယ်ဆီကိုနှစ်ကြော့လုံးနိုင်ခဲ့တယ်။ချယ်ဆီရဲ့ Stamford Bridge မှာတကူးကူးမရှိနဲ့နိုင်ပြီးတော့ Emery မှာ 3-1 နဲ့နိုင်ပြီးတော့ FA Cup မှာအာဆင်က Frank Lampard ကိုနိုင်သလို2019-20မှာတော့ချယ်ဆီကအာဆင်ကိုနောက်ဆုံးနိုင်ခဲ့တယ်။အဲ့ဒါက2019ခုနှစ်မှာ Emery မှာ 2-1 နဲ့ Tammy Abraham ရဲ့နောက်ကျဂိုးနဲ့နိုင်ခဲ့ပြီးတော့ Stamford Bridge မှာတယောက်ရော့တဲ့အာဆင်က Gabriel Martinelli Bellerin ရဲ့နောက်ကျဂိုးနဲ့တည်ကြတယ်။ဆိုတော့ချယ်ဆီကသူရဲ့ Stamford Bridge မှာနောက်ဆုံးနိုင်ခဲ့တာတော့ဒီ Unai Emery ရဲ့အသင်းပေါ့လေအဲ့ဒါကို 3-2 နဲ့နိုင်ခဲ့တဲ့အဲ့တုန်းက 3-2 နဲ့ Arsenal က Mauricio Sarri လက်ထက်မှာနိုင်ခဲ့တာဖြစ်တယ်အဲ့နောက်ပိုင်းမှာတော့ Chelsea က Arsenal ကို Stamford Bridge မှာဒီဘယ်လိုပြောမလဲနိုင်ပွင့်မရတာတော့ကြာပြီဗျ Chelsea ကသူ Arsenal ကိုမှလာနိုင်တယ် Chelsea က2019မှာတကြိမ်နိုင်ပြီးတော့2019မှာတကြိမ်နိုင်တယ်ဂျားထဲမှာတည်ဆိုတော့Stamford Bridge မှာ Chelsea က Arsenal ကိုအသာစီးမရတာကြာပြီ။ဒါမဲ့ Mauricio Pochettino ဒီချိန်ဖြတ်နိုင်မလားဆိုတာကြည့်ရမယ်။ဒီနေရာမှာ Chelsea အသင်းကကွင်းလယ်မှာခွန်နက်ကလကာရဲ့ Enzo Fernandez ရဲ့ Moises Caicedo တို့ရဲ့အတွဲမိနေပြီ။ Rich James ပြန်ပါမယ်ဆိုတော့ Rich James ဖြစ်မယ်။ Rich James ကိုတဲ့မိနစ်အပြည့်မတော့ရင်တော့ Marlon Gusto ရှိတယ်။ဘယ်ဘက်ချမ်းမှာတော့အခု Living Cole ပဲရှိမယ်။အခုနီးပြပေါ်ပါမယ်မူတည်တယ်။နီးပြက4-2-3-1 set up နဲ့ပဲသွားမလားဒါမှမဟုတ်ရှင် 3-4-3 formation ခါစစ်3ယောက် set up နဲ့သွားမလားဒါကနီးပြပုံမှာမူတည်တယ် Cucurella ခြေစွမ်းပြတာမှန်ပေမဲ့ Rich James နဲ့ Gasol ပြန်လာတဲ့အတွက်သူနေရာပြန်ပြောင်းနေတယ်ခါစစ်ကတော့ Thiago Silva နဲ့ Axel Disasi ဖြစ်မယ်ကိုသမားက Robert Sanchez Arsenal ကတော့ကိုသမား David Raya ဖြစ်ပုံများပြီးတော့ Bebe Chan က Zinchenko ရဲ့ Gabriel ရဲ့ Saliba ရဲ့ Robert Chan က Van White ဖြစ်မယ်ကြောက်ကွင်းလေကတော့အခုနီးပြပုံမှာမူတည်တဲ့ခိုင်ဟာဘတ်ကိုမတုံးခဲ့ဘူးအသင်းဟောင်းနဲ့ပြန်တွေ့တဲ့အခါ pressure ဖြစ်နိုင် Harvard နေရာမှာ party နဲ့ Rice ကပါတီ Harvard နေရာသွားပြီးတော့ party က defensive မှာဝင်မယ်ပြီး Martin Odegaard ဖြစ်မယ်ဒီပြီးတောင်ဝင်မှာတော့ Chelsea ကအခုချေမြူးဂိုးပြူနေတဲ့ဒီ Raheem Sterling ကိုပြန်တုံးပြီးတော့ညာဘက်ခြမ်းက Cole Palmer နဲ့အထောက်တိုက်စစ်မှုဖြစ် Nicholas Jackson ဖြစ်မှုဖြစ်ပြီးတော့ Arsenal ကတော့ Gabriel Martinelli တစ်ဖက်ကဒီ Gabriel Jesus နဲ့ Bakayo Saka တကယ်လို့ Bakayo Sakaဖမ်းဖြစ်ဘူးဆိုတော့ဂျေဆူးကညာဘက်ခြမ်းဝင်ပြီးတော့အက်ဒီနကတီးယားပွဲထွက်နိုင်တယ်ပွဲကတော့တကယ်ကိုအကျိတ်နဲ့ရှိမယ်ပွဲကြီးပွဲကောင်းဖြစ်တယ်အထူးသဖြင့်ဘသူကွင်းလဲစီးထားမယ်ခိုက်ဆီရိုနဲ့အန်ဆူဖနန်တက်စ်ရဲ့ကမ္ဘာဈေးအကြီးဆုံးကွင်းလဲနှစ်ယောက်နဲ့ခေါနာဂလာဂါတို့ဦးဆောင်တဲ့ကွင်းလဲလားပါတီရဲ့ဒါတစ်ဖက်ကဒက်ကလန်ဝိုက်စ်တို့အိုဒီကာတို့ဦးဆောင်တဲ့ကွင်းလဲလားနောက်တစ်ခုကအာဆင်ကအခုဒီကွင်းမှာနည်းနည်းလေးရလက်ကောင်းတယ်အခုအာထက်တာကနောက်ဆုံး၃ပွဲဆက်တိုက်နိုင်ထားတဲ့အချိန်လေးကအာဆင်အတွက်ဒါတော်တော်လေးယုံကြည်မှုရှိတယ်ဒီနေ့ရသည်မှာအာဆင်ဟာ away from home ကစားတဲ့ away ကွင်းပွဲစဉ်တွေကိုကြည့်ကြည့်လေးလေးကစားနိုင်တယ်ချန်ပီယံလိပွဲကလွဲရင် clean sheet ရောပေးကိုမရှိနိုင်ပွဲရအောင်ဆွတ်ဆောင်ထားတယ်အထူးဖြင့် away ကွင်းမှာထင်တာရက်ပို့ပြီးတော့သူတို့ organize ဖြစ်တယ်ဟိုအရန်သတိထားကစားတယ်ဗျာအာယူဆူဆိုင်မှု200ရာခိုင်နှုန်းလောက်ထိလုပ်တဲ့ချိန်ချက်စီကတော့အင်ကွင်းရလနဲ့နဲ့အားနေနေတယ်ဒါအက်ဆူမီလာကိုရှုံးတယ်နောက်နော်တယ်ဖောရက်စ်ကိုရှုံးသွားတယ်ဆိုတဲ့နှစ်ပွဲကချက်စီအတွက်နည်းနည်းလေးတော့ damage ဖြစ်နေတယ်နောက်ဆုံး3ပွဲနိုင်ထားတာမှန်နေဒါပေမဲ့အဲ့ဒါတွေကဘန်လီနဲ့တစ်ဖက်ကဖူလန်ကိုနိုင်ထားပြီးတော့အဝေးကွင်းဖြစ်တော့ချက်စီရဲ့အင်ကွင်းအားကိုပြန်ကြည့်ရမယ်ကြည့်ကောင်းမဲ့ပွဲဖြစ်တဲ့ Stamford Bridge ကပွဲပါဒါအကျိတ်နဲ့ရှိနိုင်ပြီးတော့ဒီပွဲမှာဘာတွေဖြစ်သွားမလဲ Mauricio Pochettino ကဒါ Chelsea အသင်းအတွက်နောက်ထပ်နိုင်ပွဲဆက်နိုင်တဲ့ရလမျိုးကိုဆက်ယူမလားအထက်ထားကတော့ impressive ဖြစ်နေတဲ့အဝေးကွင်းဖောင်းကိုဆက်ထိန်ပြီးတော့၄မိနစ်ဆက်တိုက်နိုင်ယူသွားမလားပြည်သက်ဒီဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်